မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဧပြီလ22ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ထိုင်းမြန်မာနယ်စပ်မြရီမြို့အမှတ်1ချစ်ကြည်ရေတံတားဝင်းမှာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးထောင်ထဲချီတဲ့စစ်ပေးရှောင်တွေထိုင်းနိုင်ငံဘက်ခြမ်းကိုတိမ်းရှောင်ရောက်ရှိနေတယ်လို့စစ်ရေးသတင်းအရင်းမြစ်တွေကပြောပါတယ်။ခရီးနေပြီးလွိုက်ကော်မြို့နယ်အတွင်းကရွာတရွာကိုစစ်ကောင်စီတပ်ကလေယာဉ်နဲ့ဘုံကျဲတက်ခိုက်ခဲ့လို့အသက်5နှစ်အောက်ကလေးငယ်အပါအဝင်ပြည်သူ6ယောက်ပွဲချင်းပြီးသေဆုံးခဲ့ရပါတယ်။သတင်းလွှာတွေထဲမှာတော့မြရီမြို့ချစ်ကြည်ရေတံတားအမှတ်1နာကတိုက်ပွဲတွေနဲ့စစ်ပေးတွေအကြောင်းသတင်းပေးပို့ချက်ဂရနီပြည်မှာမြေယာပြဿနာတွေဖြေရှင်းနိုင်ဖို့ဘာတွေတောင်းဆိုလိုက်တယ်လဲဆိုတာနဲ့မွန်ပြည်နယ်မှာရေရှားပါမှုတွေကိုဘယ်လိုဖြေရှင်းနေကြတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါထိုင်းမြန်မာနယ်စပ်မြဝတီမြို့အမှတ်နှစ်ချစ်ကြည်ရေတံတားဝင်းမှာနှစ်ဖက်တိုက်ပွဲပြင်းထန်နေခဲ့ပြီးထောင်နဲ့ချီတဲ့စစ်ရှောင်တွေထိုင်းနိုင်ငံဘက်ကိုတင်းရှောင်နေကြတယ်လို့စစ်ရေးတရင်ရင်မြစ်တွေကပြောပါတယ်။မနေ့ကတနေ့ကတောက်လျှောက်တိုက်ပွဲဖြစ်ပွားခဲ့တာပါ။မြဝတီမြို့ခြေဆိုင်ခလျာ295တိုက်ရင်ကို KNL ပူးပေါင်းတပ်ဖွဲ့ကပြီးခဲ့တဲ့ဧပြီလ17ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ကြံရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်100ဝန်းကျင်ဟာနယ်စပ်နီးအမှတ်နှစ်ချစ်ကြည်ရေတံတားမှာပြန်နေဆုတ်ခွာနေထိုင်ခဲ့ပြီးတပ်ကူစစ်ကြောင်းကိုစောင့်ဆိုင်းနေခဲ့ကြတာဖြစ်ပါတယ်အဲ့ဒီတပ်ဖွဲ့ကိုလက်နက်ချဖို့ KNL ပူးပေါင်းတပ်ဖွဲ့ဘက်ကအတိပေးပြောဆိုခဲ့ရမှာလိုက်နာမှုမရှိတဲ့အတွက်ဧပြီလ19ရက်နေ့ညပိုင်းကစပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့စစ်ရေးတရင်ရင်မြစ်ကပြောပါတယ်တောက်ကြနေညနေကစပြီးအမှန်နဲ့တရားမှရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ကို KNL ပူးပေါင်းတပ်ဖွဲ့ဘက်က drone နဲ့ဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့ရမှာတရားဝင်အတွင်ဘုံတီးကြောက်ပေါက်ကွဲခဲ့တဲ့ရုပ်တံကိုလည်းထိုင်းနိုင်ငံဘက်ကမှတ်တမ်းတင်ထားတဲ့ရုပ်တံဖိုင်တွေလည်းတွေ့ရပါတယ်မနေ့ကမနေ့စောပိုင်းကစပြီးအမတ်နှစ်တရားကစစ်ကောင်စီတပ်ကိုကရင်မျိုးတပ်လူမျိုးရေးတပ်မတော် KNL ပူးပေါင်းတပ်ကဝင်ရောက်တိုက်ခိုက်ခဲ့ရမှာနှစ်ဖက်တိုက်ပွဲပြင်းထန်ဖြစ်ပွားနေတယ်လို့လည်းဒေသခံတွေကပြောပါတယ်ဒီကနေ့မနေ့မှာတော့ KNL ပူးပေါင်းတပ်ဖွဲ့တွေကလူထုထိခိုက်မှုတွေမများအောင်စုခွာသွားတယ်လို့လည်းဆိုပါတယ်တီချအတီးပြုတ်ချက်တော့မရှိသေးပါဘူးခရနီပြည်လိုက်ကောမြို့နယ်ကုန်းတာယာရွာမှာစစ်ကောင်စီတပ်ကနေလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့လို့အသက်5နှစ်အောက်ကလေးငယ်အပါအဝင်ပြည်သူ6ယောက်ပွဲချင်းပြီးသေဆုံးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်မနေ့ကနေ့လယ်ပိုင်းမှာစစ်ကောင်စီကလေရင်နဲ့ဘုံကျဲခဲ့တာမှာလူထုနေအိမ်ပေါ်ကိုဘုံသီးနှလုံးကျရောက်ခဲ့လို့အရက်သားတွေသေဆုံးခဲ့ရတာလို့ဒေသခံတယောက်ကပြောပါတယ်သေဆုံးသွားသူတွေကတော့အသက်80ဝန်းကျင်အရွယ်အမျိုးသားတယောက်အသက်60အရွယ်အမျိုးသမီးရောက်အသက်28နှစ်အရွယ်အမျိုးသမီးတယောက်အသက်48နှစ်အရွယ်အမျိုးသမီးတယောက်အသက်6နှစ်အရွယ်ယောက်ျားလေးတယောက်နဲ့အသက်2နှစ်အရွယ်မိန်းကလေးတယောက်တို့ဖြစ်ကြပြီးအိမ်တလုံးထဲမှာနေထိုင်တဲ့မိသားစုဝင်တွေဖြစ်ကြပါတယ်ကလေးမျိုးအနည်းကချင်းပြင်းနယ်ပဲ့ချမ်းရှိမိုင်းနွဲရွာကိုစစ်ကောင်စီတပ်က drone တွေနဲ့ဘုံကျဲတိုက်ခိုက်တဲ့အပြင်မင်းပြင်းမှာစစ်ကြောင်းထိုးစစ်ဆင်နေတဲ့စစ်ကြောင်းကလည်းရွာကိုမီးတင်ရှို့နေတယ်လို့တရက်ခဏကပြောပါတယ်မနေ့ကမနေ့ပိုင်းကစတင်ပြီးစစ်ကောင်စီစစ်တပ်ကdrone နဲ့ဘုံကျဲတဲ့အပြင်မိုင်းနွမ်းရွာကိုမီးတင်ရှို့နေတာပါမိုင်းနွမ်းရွာဟာချင်းပြည်နယ်တောင်ချေရှိစကိုင်းတိုင်းအစမှတည်ရှိတဲ့ရွာတစ်ရွာဖြစ်ပြီးမဲတော်ကူလည်းရှိလို့ယုံကြည်သူအလဲအပတ်များတဲ့တာဒနာမြေရှိတဲ့ရွာလည်းဖြစ်ပါတယ်ရခိုင်ပြည်စစ်တွေမြို့နယ်ဂန်းကော်ကျွန်းမှာဒီကနေ့မနက်ပိုင်းကမြေမြုပ်မိုင်းနေမီလို့ဒေသခံအမျိုးသမီးတယောက်အပါဝဲ2ယောက်တေဆုံးပြီး4ယောက်ဒဏ်ရာရရှိသွားပါတယ်။မြေမြုပ်မိုင်းနေမီတဲ့ရွာကန်တွေဟာအရေးပေါ်အကူအညီတွေလိုအပ်နေပြီးဒဏ်ရာကြောင့်လက်ရှိသွေးထွက်လွနေလို့အရေးပေါ်ကယ်ဆယ်ရေးအဖွဲ့တွေအထူးလိုအပ်နေတယ်လို့ဒေသခံတွေကနရင်ဂျာကိုပြောပါတယ်။ဒဏ်ရာရရှိသွားတဲ့သူတွေဟာစစ်တွေမြို့နယ်ကျေတော်ပိုက်စိတ်ရွာကအသက်48နှစ်အရွယ်ဥကြောမြသိန်းအပါဝင်၄ယောက်နဲ့အတူတေဆုံးသူ၂ယောက်လည်းပါတယ်လို့ရွာကန်တွေကပြောပါတယ်
ตอนนี้นายดันเตยเช้าเมื่อเนี่ยเอ็งว่าเจียวยาสข้ามมาตาวันจันทร์ในเดือนสิงหาคมตัดต้นหัวและในเขยันเนี่ยตัวอลิงเวลาเร็วปฏิทินลงเปล่าจะต้องพักการเดินทุกปีมาเลยตัวต้นหัวปีกันเลยเอ็งบอกเสร็จเลยยังนี่ก็อลิงเวลาเข้าจาราพี่จีต้องเตรียมเช้าเสียจ่ออีน่ากับปงตีต้นลงเนี่ยจีบเอาตะคุเลยป่าวเนี่ยลูกสาวเลยอลิงเวลาเดือนสิงหาคมตัดต้นหัวเตรียมเช้าเช้าใส่ข้ามมาอย่างเลี้ยตัวยังงานเนี่ยข้ามมา เลี้ยตัวยาตรงใจยังเด็กก็ตัดตาเรื่อยไปเลยส่งเรื่องอุศเทนเนี่ยเทจรูปชิดจ้าไปเลยอันนี้เวลาเรื่องสิ่งสิ่งตัดตาเรื่อยหาตัวนั้นยึดตัวเรื่องในผู้ปองบีสิ่งสิ่งกูเปลี่ยนในใจใครผู้ต้องสู้ท่าเรือปฏิทินลงเปล่าจ้าตัดไปตัววันสิรูกาตันวันตั้งกูเปล่าไปเลยตอนนี้นายใจมาดูอันนั้นเต็งกันแล้วเรื่องสิ่งสิ่งตอนนี้ยึดตัวเรื่องนี้ง่ายเสร็จแทบไม่เนี่ยอันนี้เวลาเรื่องตัวนั้นยึดตัวเรื่องทุกอย่างเช่นมาพบยาท้าไปเลย อากูน่าเสียงแกอะไรก็รู้เพียงในรีดิโอเย่เนี่ยเสียงที่เรียนซีเซมเป็ดไปเลยที่ซีเซงของเราเนี่ยเสียงยามาสนอเจียคนนั้นไอ้สังอาเมริกันเนี่ยคนนั้นไอ้แควที่สังอาเมริกาทั่วโลกตัวมาเป็ดไปเลยอากูเสียบีรอดเรียนวารีกูเต้นเซ็ปปี้ตัวมาบ้าท้ายเนี่ยมันเนื้อเสียงมีอุปเชื่อมยาวริมีอุปเชื่อมาเป็ดป้อนนี่เลยใจป่วยเรื่อยจ้าปีดูท้องชีหาแม่สาวเป็ดช่างกูทั่วไปยาวชีลาเรลูมีพิมาชีเรียกูยี่เป็นนี่ตัวเรียกพี่เจ้าไปเลยอา
ထိုင်ဘက်ခြမ်းကိုထောင်ထဲချီတဲ့မြန်မာပြည်သူတွေစစ်ဘေးရှောင်လာကြတယ်လို့ကုညီပေးနေတဲ့အဝေးရောက်အေယာဝတီတင်သွင်းမှုကိုဖို့တကြံကပြောပါရယ်။ 6ချောင်းလေးကကျွန်တော်တို့ပထမတော့ကတော့မနက်ပိုင်းမှာတော့ကျွန်တော်တို့တရားနှစ်နဲ့အနီးနားမှာရှိတယ်ကျွန်တော်တို့ဒီဝင်းပြေးချန်တဲ့ဆံမှာထားတယ်။နောက်နေ့ကပိုင်းကျတော့အဲ့ရနေပြီးတော့ကျွန်တော်တို့အဲ့ရနေခက်လန်းလန်းဟိုဘက်ခက်လန်းလန်းကျွန်တော်တို့ချက်နှက်ကောင်ဂိတ်လို့ခေါ်တဲ့ဒီဝင်းပြေးချန်တစ်ခုကိုသူတို့ပြောင်းထားလိုက်တယ်။နေရာတော့ဗျာထိုင်းအာဏာပိုင်ကြီးအပေးထားတာ။ထိုင်းမြန်မ
ပြီးနှစ်ဖက်ကြားပြပြင်းထန်တဲ့တိုက်ပွဲဖြစ်ပွားနေတယ်လို့ထိုင်းမြန်မာနယ်စပ်နေပြည်သူတွေကပြောပါရယ်မြောက်ဒီဘက်ချမ်းကဒေသခံပြည်သူတွေဟာမြပြင်တိုက်ပွဲပြင်းလေရင်တုံးပြက်ခတ်မှုတွေကြောင့်ထိုင်းဘက်ချမ်းကိုဧပြီလ20ရက်နေ့ကကုလနေကြတဲ့အပြင်မြို့ထဲမှာပိတ်မိနေသူတွေလည်းရှိနေသေးတယ်လို့ကိုဖို့တကြံကဆက်ပြောပါရယ် နေရတော့ဗျာထိုင်းအာဏာပိုင်တွေကပေးထားတာပေါ့နော်ရွှေ့တာပြောင်းလာဆိုလဲအာထိုင်းအာဏာပိုင်တွေကရွှေ့ပြောင်းပြီးတော့ပေါ့ကျွန်တော်တို့အပြင်ကအဖွဲ့တွေကကားတွေတို့ကိုကိုညီတောင်းတော့ကျွန်တော်တို့သွားပြီးကူပေးတယ်ပေါ့ဗျာအာပြီးတော့ကျွန်တော်တို့အမှထားခဲ့လိုက်တယ်ဒီတောက်ရီတို့စားစရာတို့ဘာတို့ကတော့ထိုင်းအာဏာပိုင်တွေကကူတာလည်းရှိတယ်ဒီမှာရှိတဲ့ MGU တွေကနေပြီးတော့ကျွန်တော်တို့အခင်းတို့ဒ
လက်နေချဖို့ညှင်းဆန်နေခဲ့တဲ့အတွက်ဧပြီလ19ရက်နေ့ညပိုင်းကစတင်ပြီးကရင်မြို့သားလွတ်မြောက်ရေးတပ်မတော်ခင်အနယ်လီပူပေါင်းတပ်ကတိုက်ခိုက်ခဲ့ရာကနေစစ်တပ်ဖက်ကလေကြောင်းတုံးပြန်လည်တိုက်ခိုက်လာတာဖြစ်ပါတယ်။မြောက်ဒီမြို့ဘက်ချမ်းကရေပူကုံတော်ရေစုံအမှတ်4ရပ်ကွက်နဲ့ဝါတော်ရပ်ကွက်တို့ကပြည်သူတွေဟာတောင်ရင်မြစ်ကိုဖြတ်ကူးပြီးထိုင်းဘက်ချမ်းကိုထွက်ပြေးလာကြတာ
ဒီနေ့ကတော့ဒီထိုင်းမြန်မာနယ်စပ်မြဝတီမြို့အမှတ်နှစ်ချစ်ကြီးရေးတံတားဝန်းမှာနှစ်ဖက်တိုက်ပွဲပြင်းထန်နေခဲ့ပြီးသူတွေရပေးတာလည်းရှိတယ်။အသေးစိတ်ကိုတော့ Kanarawadi Time သတင်းဌာနကမော်လင်းမြပေးပို့ထားပါတယ်။လွတ်လပ်သောမြေဆိုင်ရာတိသက်တရားစီရင်ရေးစနစ်တရားကိုဖွဲ့စည်းပြီးမြေဆိုင်ရာအငင်းပွားမှုအတွက်တရားမျှတမှုပေါ်ဆောင်ပေးဖို့ကိုဂရင်းနီပြေ ညင်ညီလာခံကနေပြီးခဲ့တဲ့ဧပြီလ16ရက်နေ့မှာထုတ်ပြန်တောင်းဆိုလိုက်ပါတယ်။လက်ရှိဂျာကာလာမှာမြေပြည်ထနာကုန်မဖြစ်ရှင်းနိုင်ရင်အနံခတ်မှာအကျိုးတက်ရောက်မှုတွေကြီးမားလာနိုင်တယ်လို့ဂရင်းနီပြည်မူဝါဒရေးဆွဲရေးကော်မတီအဖွဲ့ဝင်တဦးကပြောပါတယ်။ညီရအရှုကဒီကျွန်တော်တို့ဒီအရေးကြီးတဲ့အရှုတစ်ခုဖြစ်တယ်ဆိုတော့ဒါမူတည်ပြီးတော့ဒီဂျာကာလာချွေးအကောင်စီကလည်းဒီပေါ်မှာ အတိမပြပြီးတော့သူတို့ဌာနတစ်ခုခွဲအများဆုံးဖွင့်နိုင်ဖို့တော်တော်ပြင်နေတယ်ဆိုတော့ဘလောက်ရေးပါလဲဆိုတော့ဒီတော်လိုင်းရေးနဲ့သူတော်လိုင်းပြီးသွားခဲ့တော့
ဒီမြေစီမခန့်ခွဲမှုတွေကတော်လိုင်းပြီးမှလုပ်ရင်တော့နှောက်ချလိမ့်မယ်ဆိုတော့ဒီကြာကာလကလေးကဖြည့်ရှင်းဖို့လို့မဲ့အပိုင်းတွေရှိမယ်ပြီးတော့နောက်ဒီအနာကမှာလည်းမြေနဲ့ပတ်သက်တဲ့စီမခန့်ခွဲမှုတွေတန်ဇာတန်စီပတ်သက်တဲ့စီမခန့်ခွဲမှုတွေကိုအခုတည်းကစနစ်တကျအာလောဆောင်ဖို့လိုအပ်တယ်ဆိုတော့အာလိုအပ်တယ်ဖြစ်တယ်ဌာနေတိုင်းရင်းသားနဲ့ပြည်내သူပြည်내သားတို့ရဲ့မူလမြေပိုင်ဆိုင်ခွင့်ပြန်လည်ရရှိနိုင်မှုနဲ့ခေတ်ဆက်ဆက်မြေယာပိုင်ဆိုင်ခွင့်ဆုံးရှုံးရသူတွေအတွက်ပြန်လည်ဆောင်ရွက်ပေးဖို့ပြင်ဖက်ဒရယ်ခြေပြုမြေအုပ်ချုပ်စီမံမှုရန်တရားတရားအမြန်ဆုံးဖော်ဆောင်ပေးဖို့ကိုလည်းတောင်းဆိုထားပါတယ်။ဂရီနီမြေမူဝါဒကိုဂရီနီပြည်ရဲ့မြေမူဝါဒအဖြစ်တရားဝေအသေးမှတ်ပြုပြီးပြည်내ရဲ့ဖွဲ့စည်းပုံအခြေခံဥပဒေတွေမှာထည့်သွင်းအမှတ်ခံပေးဖို့လည်းပါရှိပါတယ်။ဒီအချက်ပါဝင်စုစုပေါင်း5ချက်ကိုဂရီနီပြည်အတိုင်းပင်ခံကောင်စီ KFCC ဂရီနီပြည်ကြားကာလလွတ်တော် KSIB ဂရီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ KSIEC တို့ထံတောင်းဆိုထားတာပါ။လက်ရှိကြားကာလအုပ်ချုပ်ရေးကောင်စီမှာတော့မြေယာနဲ့ပတ်သက်ပြီးတိတက်ဌာနဖွဲ့စည်းထားတာမရှိသေးပေမဲ့ဖွဲ့စည်းဖို့ပြင်ဆင်နေတာရှိတယ်လို့ဆိုပါတယ်။အဲ့ဒီဂရီနီပြည်ညီလာခံကိုဧပြီလအတွင်းမှာပြုလုပ်ခဲ့တာဖြစ်ပြီးဂရီနီပြည်တွေကဒေသတည်တည်ကဒေသခံကိုယ်စားလှယ်တွေကျေးရွာခေါင်းဆောင်နိုင်ငံရေးခေါင်းဆောင်အရက်ဘက်လူမှုအသင်းဖွဲ့ကိုယ်စားလှယ်တတိပုဂ္ဂလကိုယ်စားလှယ်စုစုပေါင်း210ဦးပါဝင်တက်ရောက်ခဲ့တယ်လို့သိရပါတယ်။El Niño ရာသီဥတုကြမူပြည်နယ်အတွင်းကမြို့နယ်တချို့မှာအပူချိန်ပြင်းထန်မှုနဲ့အတူရေရှားပမှုပြဿနာကိုစတင်ကြုံတွေ့နေရပြီလို့ကူညီဆောင်ရွက်ပေးနေတဲ့ပရဟိတအဖွဲ့တွေနဲ့ဒေသခံတွေကတန်လွင်ထိုင်းမှုပြောကြပါတယ်အသေးစိတ်ကိုတော့ချီလီယာသတင်းပေးပို့ထားပါတယ်ပြည်နယ်အတွင်းကမြို့နယ်တွေဖြစ်တဲ့မော်လမြိုင်ချောင်းစုံပေါင်ကြိုင်မျောနဲ့ဘီလင်းမြို့နယ်တွေရှိရက်ွက်တဲ့ကျေးရွာအချို့မှာရေရင်းရေကန်တွေခန်းချောက်လာတဲ့အတွက်ရေရှားပမှုအခက်အခဲတွေနဲ့စတင်ကြုံတွေ့လာရတာပါရေရှားမလာတဲ့အတွက်အချို့ရက်ွက်တွေနဲ့ကျေးရွာတွေမှာတောက်သုံးဖို့အတွက်တောက်ရေတွေအပြင်သုံးရေတွေပါရှားပလာတာကြောင့်ဒေသခံပြည်သူတွေဟာပရဟိတအဖွဲ့တွေနဲ့ရေလူရှင်တွေကိုသာအားကိုးနေရတာဖြစ်ပါတယ်မွန်ပြည်နယ်မှာချောင်းစုံမြို့နယ်ကအဓိကရေရှားပမှုပြဿနာကိုကြုံတွေ့နေရပြီးအရင်လိုရေလူရမ်းဖို့အတွက်လည်း73စီဈေးနှုန်းကြီးမြတ်မှုကြောင့်အခက်အခဲဖြစ်နေရတယ်လို့ပရဟိတအဖွဲ့တောင်းရင်ရှိသူတို့ကပြောပါတယ်အခုလက်ရှိကတော့ချောင်းစုံကအဓိကရှားပါမှုကြောင့်ရင်ထန်ရပါဗျ။သူကတော့မြစ်စင်နှစ်တန်းရရေရှားတဲ့နေရာတွေကိုနှစ်တန်းရှားနေတယ်။တနစ်မှမကျော်သေးဘူး။နှစ်တန်းရှားတယ်။ဘာကြောင့်လဲဆိုတော့သူကဟိုဘက်တာယာကုန်းလို့ဇီကုန်းလို့ဆိုရင်သူကစားကြင်ပေါက်တဲ့နေရာတွေလေ။သူတော့ဟိုဆိုကြပါလို့သမင်းအိုးတယ်မယ်ရိုးရေရှိတယ်တူးလို့ရတယ်ရေဆိုးတယ်။ဒါပေမဲ့သမင်းအိုးချက်ဖို့မီးနဲ့ဆက်လိုက်ရင်သူကရေကဖြူသွားတာလို့ငန်သွားတာလို့အဲ့လိုဖြစ်တယ်။စိန်ခေါ်မှုပေါ့နော်။အလူရှင်တယောက်ကဟိုငါတသိန်းလောက်လူရဲဆိုရပြင်းလို့3000လောက်တော်လို့ရတာဗျာဥမာအားဖြင့်အခုတော့ရင်တသိန်းလောက်လူရင်2000လောက်ပဲတော်လို့ရတာ1000လောက်ပဲတော်လို့ရတာအခုစီစဉ်လုံးနဲ့ကြတော့အဲ့ပြဿနာတွေကကျွန်တော်တို့ကအဓိကရင်ဆိုင်ရတယ်ဟောရေရှားပမှုပြဿနာကြောင့်တောက်သုံးရေတွေအဓိကလိုအပ်နေပြီးအလူရှင်နေပါတဲ့အတွက်ချောင်းစုံမျိုးပေါ်မှာရေသွားတိုင်နေရတယ်လို့ချောင်းစုံမျိုးနဲ့ဒေသခံတို့ကတော့ပြောပါတယ်ကျွန်တော်တို့ပတ်ချာမှာကရေက3ရေပဲရတာတောက်ရေကစားဝမိုးရပြီးကုန်တော့နာတောက်ရည်ရစားတော့ကျွန်တော်မှတောက်ရည်မရဘူးသုံးရည်တော့ကျွန်တော်တို့မှကျွန်တော်လက်ရိုက်တွင်းနဲ့တူတော့နည်းနည်းပါချိုးဖို့ဆေးဖို့ကြောဖို့တော့ရတော့ဒီစားရည်ကလေးကထမင်းနဲ့ပါနေသေးပိတ်ချက်လို့မရဘူးချက်လို့ရှိရင်ဝါတက်လာရအောင်ဒီလိုကျွန်တော်တို့ဟိုမှာကျွာချောင်းတို့ဘချောင်းမှာရည်ရောတိုက်ရတာမော်လမြိုင်မြို့ကတအူးကလည်းမြို့ရင်းရှိရက်ွက်အချို့မှာ3လပိုင်းလောက်ကလေးကရေရင်းတွေမှာရည်မရှိတော့ဘဲနဲ့ရေရှားနေတာဖြစ်တယ်လို့အလူရှင်နေပါတဲ့အတွက်အပြင်ကရေကားတွေနဲ့ဝယ်ယူသုံးဆွဲနေရတယ်လို့ပြောပါတယ်နော်ဆက်ပြီးတော့ကိုတောက်တော့ရည်လည်းမရှိတော့ဘူး။တုံးလာပိုင်းတော့တရားရှားနေပြီ။ဒီဘက်ကတော့အကုန်လုံးကရေတင်းတွေကရည်မရှိတော့ဘူး။အဒီမှာလူဝိုးလူမရှိတော့ကိုချိုးမရအောင်မရှိဘူး။ရေကားဒါလေရေကားတွေကမလာဘူးဆိုတာဒါအပြင်ရေကားတွေဝယ်ရတယ်ကို။အရင်က8000လောက်လောက်ပဲရှိတယ်ကို။10000နဲ့1000ကို။ဒါပြင်ခြေရွာအတွင်းရေလာရောက်လူရန်သူမရှိတဲ့နေတွေမှာပုဂ္ဂလိကရေရောင်းသူတွေစီကဝယ်ယူသုံးဆွဲနေရပြီးဝယ်ယူသုံးဆွဲတဲ့နေရာမှာလည်း73စီဈေးနှုန်းကြီးမြတ်မှုတွေကြောင့်အရင်ကထက်ဈေးနှုန်းပုံမူပေးဆောင်နေရတယ်လို့သိရပါတယ်။ဘူချင်းပြင်းထန်မှုနဲ့အတူရေရင်းရေကန်တွေခန်းချောက်ပြီးရေရှားပလာတဲ့အပြင်မြို့ရင်းမှာလည်းလျှက်စင်ပြီးပုံမှုပြတ်တောက်လာတဲ့အတွက်ရေတင်လို့မရတာကြောင့်မြို့ပေါ်တွေမှာပါရေရရှိဖို့ခက်ခဲလာတာဖြစ်ပါတယ်။မွန်ပြည်နယ်မှာရေရှားပမှုပြဿနာကိုပြီးခဲ့တဲ့2018နဲ့2019ခုနှစ်တွေမှာစိုးစိုးဝါးဝါကြုံတွေ့ခဲ့ရပြီးအခုနှစ်မှာတော့တကြောပြန်ရေရှားပမှုကိုထပ်မံကြုံတွေ့နေရတာပဲဖြစ်ပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။